อาตนาดอนเนี่ย Sanjong Yu Shanlan, a much answer to Matamata, go on 90, Matodo on da, Pomia by the me yone a milazuru e. Amada dana, the madana, Vivian, Hoja ado, the Bawa de Yago, a soul like Lila Jay, the Adi the Nado. Tidiago Mohajami, Sheuza, Shibono, the Kinshanam Yabiai, Mahaguru Nagongo, Ayubu, Adi Ju Faso Ado, One Abanama Adida, Bathavu, Yusu Puzova Ome Yogaba Godi, Hibia Bame, Yangalanganondo, Dido Garani. Kerangado loka hidaya nato namo maha garuni gada dada. Yonato vini yamyaza dadawa i. Chana si ba lola daunda gong bong kadaji. Nata minya jinsheno myakhyadi. Kappa Godi Hibi Grigava Ye Dwey Dincha Dupshin Nole Abhe Miyam Ye Dwey Dainta Phobya Jinga Maswanai Mado Kalan Le Adin Che Daini Gava Shijado Kalapadlo Loga Hidaya Dada Loga I Josiva Loga Adi Doga Rani Osa De Chile Inga Mida ji madami dan in the tazani sunyan yihu. Jadita wang adwa esu lung kayan no murogo. Grondo payabshi yan yi dan jogo atodo muyadi shibi. Kiran lechim yan lo ada so layan na lo se wang guro yi bimanyan do. Kadabha wa dana jengpamya swa yauta mugaya shalivi. Mahakaruni gata tata vamya yevaita gedu tana chikhin mahakaru na shimshita muda. Tata na tata viniyamya swa tata vayi. Channa si palula daunta kumbhaun khatavse. Nata minya tushino mya paya a Namo yudhi pyaun pyaun manguliyo vi Kero yuju shikhu jindi Atrupe vedu sinzi madvi pshipasi dati Tabawa de Yago, Sula Lila Jensula. A young lady, the mother of Emma. Maya did he hot happy. Now tell us, Sabbid of Hose and Lady Shibid. The Abidaman Yadi the Nasura Kongi of got horrid de Yadi. Abidaman de Yago Lila de Kama, shoot on news on Andy Bid. Lila Luya. A bit of my diadoha, non the nature wanna. Love and the nature wanna leve. Yes, of ya, a cheap butare, a cheek and the agar of it. Pramata de ya, leva. Say she said go, said a big nas and nick, Jonas said she never answered. Eddie canankanta tare, Pramata de ya, leva over, a cheap butare. Nanda Nayalo, so that I leave on you so neck. The Adama will shoot on the money, yes, of Yaga. What that had up, said him. A bit of my diaro, and Nidara will gimme swing.
ဒီကိင္ကနာအယဣမြတာရှိတော်လဲပဲနိမျိုးစုံနဲ့ကြေချဲ့ပြီးတော့ဟောတဲ့အခါမှာမကုံနိုင်တော့အောင်အားတယ်ကြေပြတ်နေပေါ့နော်အမှန်ပါဗျာတကယ်တော့ဗိဓမ္မာတရားရဲ့အနိတာရခုနပြောခဲ့တဲ့အတိုင်း 阿古呢？阿里这样呗，来把味道，面上别个，好加点吃。那面上别个好加点，这样的哈，阿味道嘛嘛，确实，豆豆嘛，确实。那娃娃这样个好加味，所以呢，嘟嘟巴味。对，就阿听伢的，诶，豆豆这样的味道，豆豆这样的味道呢，的确阿比较加的。哦，阿味道嘛嘛，不味道，里嫩的咯。 တုတ်တန်ကြတော့မလေးနဲ့ဘူးလို့ဒီလိုထင်ပြီးတော့ပြောတတ်ကြတယ်ပေါ့တချို့ဆောင်တွေလည်းရေးတာတွေးရတယ်တို့ကဒါနတရားဟောလို့ရှိရင်တုတ်တန်ကတရားလို့ဒီလိုထင်တာပေါ့တုတ်တန်လို့ဗိဓမ္မာတို့ဆိုတဲ့ဒီခွဲချက်ချက်ကသူ့ဒိဋ္ဌိပဲနဲ့သူခွဲထားတာတုတ်တန်လို့ဆိုတာကတတ္တဝါတွေလိုက်နိုင်ရမယ်စီမင်းစည်းကမ်းအနေနဲ့ သောမယဆောပြဟောကြားတဲ့အခါမှာအခြေခံထားပြီးယမယခသတ္တဝါတွေရဲ့အစ္ဆာတရားကိုမူတည်ပြီးတော့ဟောတယ်ယမယခကိုရောမြတ်ရဲ့အစ္ဆာတရားကိုအခြေခံပြီးတော့ဟောတယ်ယမယခမှာအကြောင်းတစ်ခုတိုက်ဆိုင်လာလို့ထုတ်ဖော်ဟောကြားတာဖြစ်တယ်ယမယခတော့မေးမြန်းလို့အမေးရှိလို့အဖြေထုတ်ပြီးတော့ဟောတာမျိုးရှိတယ်ပေါ့မှန်ပါဗျာအဲ့ဒါလို့ဟောတဲ့အခါမှာ တုတ်တန်တရားတော့ဟာလည်းပဲပုဂ္ဂိုလ်လိုက်ဟောတဲ့အခါမှာဒါနနဲ့ပတ်သက်တဲ့အကြောင်းအရာလည်းပါတာပဲသီလနဲ့ပတ်သက်တဲ့အကြောင်းအရာလည်းပါတာပဲဘာဝနာလို့ဆိုတဲ့သမထဝိပဿနာနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းပါတာအဲ့တော့တုတ်တန်တရားတုတ်တန်တရားဆိုပြီးတော့မရှုတ်ချမိကိုအရေးကြီးတယ်နော် ဘုရားဟောတဲ့တုတ်တန်နဲ့အဘိဓမ္မာဆိုတာတစ်ထပ်သေးပဲမှန်ပါဗျာတုတ်တန်ရဲ့အနှစ်သာရတွေကိုအဘိဓမ္မာမှာဟောတာဟောဖို့ဉာဏ်နေနည်းလေးကွာတရားအတူတူပဲမှန်ပါဗျာဟောတာဘယ်လိုဟောတော့ဆိုတော့တုတ်တန်မှာဟောတဲ့အခါကျတော့တတ္တဝါတွေရဲ့ဇယိုက်ကိုချိန်ပြီးတော့တင့်တော်ယုံဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဘာကိုကျင့်သုံးရမယ်ဆိုတဲ့ ไล่น่ะจิตตมุโกฉิบิ๊บพี่แล้วเมษวะเนี่ยช่างยามมาดีนี่ครุขွဲช้าพี่ตุฏฐะมาฮ้อมันละครับอภิธรรมโกฮ้อพี่ส่วนไอ้คาจ้ะรอช่างเสียช่างเสียด่าฤาไม่เปียวตบาวะเตยะเนี่ยเป้ปงเป้นี้อัจฉิญญ์อมีปิ๊บพี่แล้วผิดปอนี่จ้ะเลยสู่ตบาวะเตยะตะตะขอพี่ล่ะอภิธรรมจ้ะมันละครับอะไรหลอกไปกว่า တတ္တဝါတွေနဲ့တွဲဖက်ပြီးတော့တတ္တဝါတွေအများနားလည်အောင်လိုက်နာကျင့်သုံးရမယ်အချက်တွေအဓိကထားပြီးအရေးပေးပြီးတော့ဟောတာတုတ်တန်ကအဘိဓမ္မာကျတော့သဘာဝတရားကိုပဲအလေးပေးဟောတယ်ပုဂ္ဂိုလ်နဲ့ဆက်ဆက်ပြီးတော့သိပြီးတော့မပြဘူးသဘာဝတရားတွေဖြစ်တဲ့အခါမှာဘယ်ပုံပဲနည်းဖြစ်တယ်လို့ဆိုတာအဲ့ဒါတော့ကြွာချားတဲ့တရားနှစ်ခုပဲအနိမ့်သာရပိုင်းကြည့်မယ်ဆိုရင်တော့တူတူပဲနော် ဒီလေလူပြေလူလောကမှာမြတ်စွာဘုရားဟောတဲ့တရားတော်တွေကတုတ်တန်တရားတော်တွေကြီးပဲ။ဒါအမျိုးအစားခွဲပြီးတော့ပြောတာတုတ်ဝိနိဗိဓမ္မာဆိုအမျိုးအစားခွဲလိုက်တယ်။ဘုရားဟောတဲ့တရားတော်တွေရဲ့အမျိုးအစားတွေကိုခွဲပြောတာ။တုတ်တာဆိုတာအတိဗေကဗာနဲ့ဥပမာတစ်ခုပေးတာတုတ်တာဆိုတာမြင်းတားတဲ့ခြေချိုး။ခြေတော့က တစ်တုံးတစ်တုံးခွဲမယ်ဆိုလို့ရှိရင်တစ်တုံးအလျားအလိုက်မြေတွင်းကြီးကိုအလျားလိုက်တူးပြီးတော့တခြားတစ်တုံးတွေကိုကန့်လန့်တင်အဲ့ဒီတစ်တုံးကြီးကိုအရာလိုက်တင်နှစ်ဖက်အယိုးတက်တဲ့လွှာကြီးနဲ့တွင်းထဲကတယောက်အပေါ်ကတယောက်အဲ့ဒီလိုတစ်တုံးကြီးကိုခွဲကြအဲ့ဒါလို့ခွဲတဲ့အခါကျတော့မြင်းဖြောင်းအောင်လို့ဆိုပြီးတော့ ကျိုးကိုအနဲ့ရောင်တုတ်ပြီးတဲ့အခါမှာဘုဘက်ထိတ်ဒီဘက်ထိတ်တင်းကင်ပြီးတော့
ကျိုးကိုမပြီးတော့ပြန်ချလိုက်တဲ့အခါအဲ့ဒီကျိုးကဖြတ်ခနဲ့ဆိုတတုံးကြီးကိုရိုင်းလိုက်တော့တတုံးမှာမြင်တာပြီးသားဖြစ်သွားတယ်အဲ့ဒါကိုတမြင်ကျိုးလို့ခေါ်တော့ပေါ့နော်အဲ့ဒီလွှတ်တိုက်တဲ့ပုဂ္ဂိုလ်ကအဲ့ဒီတမြင်ကျိုးကိုကြည့်ပြီးတော့မြင်ကျိုးကိုတိုင်တိုက်ရတယ်အဲ့လိုတိုက်တဲ့အခါမှာအမျက်တည်လို့ဘာလို့တွေးကျင်လဲတွေးမယ်ဆုံနေနေရာတွေလဲတွေးကျင်တွေးမြင်ကြည့
အဲ့ဒီတုတ်တာဆိုတဲ့မူရင်းအဓိပ္ပာယ်ကအဲ့ဒီတမင်းကျိုးတဲ့လွတ်တိုက်တဲ့အခါမှာအရာပေးထားတဲ့ကျိုးအဲ့ဒါကိုခေါ်တယ်အဲ့တော့ဒီတုတ်တန်လို့ခေါ်တဲ့အခါကျတော့တုတ်တာဟာအဲ့ဒီတမင်းကျိုးနဲ့အလားသဏ္ဍာန်တူတယ်ခိုင်လိုင်းပေးထားတာဒီတိုင်းလိုက်တာကျင့်သုံးရမယ်လို့ဒါကတော့ဆောင်ရမယ်လို့ကျင့်သုံးမှုရနီလန်ချောင်းပေးထားတယ်ဒီတုတ်တန်တာလို့ဒီလိုအဓိပ္ပာယ်ခေါ်
အမဒန်မေတ္တာရရှိတဲ့သဘာဝတရားတွေကိုအနိတ္တာရရှိတဲ့သဘာဝတရားတွေကိုရှင်းလင်းလို့ဖတ်စုလေ့လာတဲ့ပုဂ္ဂိုလ်တွေကိုအနိတ္တာရရှိတဲ့သဘာဝတရားတွေကိုပေးစွမ်းနိုင်လို့ယူစည်းတယ်ဆိုတဲ့အနိတ္တာရတွေကိုထုတ်ပေးတယ်ဒီတုဒ္ဒံကနေပြီးအနိတ္တာရတွေကိုထုတ်ပေးတယ်ဆိုတဲ့အဓိပ္ပာယ်နဲ့လဲသုဒ္ဓါလို့ဒီလိုခေါ်တာဟုတ် အဲအဘိဓမ္မကကြတော့အဘိဆိုတာထုတ်တုတ်တာတွေကနေပြီးအနှစ်ထုတ်ထားတဲ့အခါကျတော့ပို့ပြီးတော့လုံးပြည့်ပြည့်စုံစုံအနှစ်ထုတ်ပြတုတ်တာဆိုတာကြတော့ခုနကလိုင်းနာမယ့်အချက်ဒီလိုအပ်ချက်ကလေးတွေကိုအဓိကထားဟောတာအဘိဓမ္မကကြတော့အဲ့ဒါလိုမဟုတ်ဘူးပို့ပြီးတော့လေးနဲ့တဲ့အနှစ်တာရာတွေကိုပြည့်ပြည့်စုံစုံထုတ်ပြီးတော့လေးနဲ့တဲ့တရား ဒါမို့အဘိဆိုတာအတိတွေကပို့ပြီးတော့ပြည့်စုံအောင်သဘာဝတရားတွေကိုပို့ပြီးတော့အသေးစိတ်ရှင်းပြတယ်ဝိသိဋ္ဌသုတ်တန်နဲ့မတူထူးခြားသဘာဝတရားတက်တက်ကိုသာရှင်းပြတယ်ဆိုတဲ့အဓိပ္ပာယ်နဲ့အဘိဓမ္မတို့ခေါ်တာ။နောက်တနည်းအားဖြင့်ပြောရင်ပရိုဖောင်းဓမ္မယုံနဲ့နံနဲ့ပတ်သက်ပြီးတော့သဘာဝတရားတွေကိုရှင်းပြလို့အဘိဓမ္မ။ အဲ့တော့လောကမှာလူပြည်လူလောကမှာမြတ်စွာဘုရားဟောတဲ့တရားတွေကများသောအားဖြင့်သုတ္တတွေအကြီးပဲ။ရှင်းနေတယ်ဗျ။ပစ္စဝကေငါးဦးကိုပရမသံဟောတာဓမ္မစကပေါ်တနာဆိုသုတ္တပဲလေ။မှန်ပါဗျာ။နောက်အဲ့ဒီဓမ္မစကပေါ်ဓမ္မစကပေါ်တနာတုတ်ကိုဟောလိုက်လို့ရှင်ကုန်တင်ညာအစပြီးသတ္တဗံဖြစ်ကြ။နောက်ငါးရဲ့မြောက်တဲ့အခါကျတော့ အနတ္တလက္ခဏာသုတ်ဆိုတာဟောတယ်။ဒါလည်းသုတ်တာပဲ။နတ္တလက္ခဏာသုတ်ဟောတဲ့အခါမှာအားလုံးဟာယန္တာဖြစ်သွားကြတယ်ပေါ့။မှန်ပါပါဗျာ။ဟိုသုတ်တာသုတ်တာတွေဟောလို့မြတ်စွာဘုရားယန္တာဖြစ်တာတွေဘုရားဟောလို့နာပြီးယန္တာဖြစ်တာတွေအများကြီး။မှန်ပါပါဗျာ။အဲဒါကြောင့်သုတ်တာဆိုတာလေးကိုသုတ်တန်တရားလေးပါလို့ဆိုပြီးတော့မရှုံ့ချမိစေဖို့ပေါ့နော်။မှန်ပါပါဗျာ။အဓိပ္ပာယ်မသိတဲ့ပုဂ္
ဘုရားဟောတာတဲ့တရားတွေဟာလက်တွေ့ပရမရှင်ဥစွာသင်ယူပြီးတော့လက်တွေ့ကျင့်သုံးလိုက်နာကြမှာဖြစ်တယ်ပေါ့ကောင်းပြီဘီရမတရားကိုလေ့လာတယ်လို့ဆိုတဲ့နေရာမှာမြတ်စွာဘုရားဟောတာတဲ့တရားတွေကိုလေ့လာတယ်ဆိုတာဒီတရားတွေဟာခန္ဓာကိုယ်အပြင်ဘက်ကတရားတွေမဟုတ်ဘူးမိမိသက်ရှိနေဆက်သွဲနေတဲ့တရားတွေ တဏှာပြင်ပြောမယ်ဆိုရင်အိန္ဒြိယဗဒ္ဒဆိုတဲ့အတုံးလေးရှိတယ်။အိန္ဒြိယဗဒ္ဒနဲ့အိန္ဒြိယဗဒ္ဒအိန္ဒြိယဗဒ္ဒဆိုတာအိန္ဒြိယဆိုတာဒီနေရာမှာအသက် သမောအော်ဂနိဇင်ပေါ့တက်ရှိတတ္တဝါတွေနဲ့ပတ်သက်နေတယ်။ဟုတ်သက်မဲ့အဲ့လိုတက်ရှိနေမှာပတ်သက်ဘူးတက်မဲ့ဒီဘဗဟိတပစ္စည်းတွေနဲ့ပတ်သက်ပြီးတော့ပြောရကြတော့ဒါကြတော့ inorganism inanimateism
in any way things look padatyaneha. တက်ရှိနဲ့မပတ်သက်တဲ့အရာတို့ဆိုအဲ့ဒီမိတ်သိင်းနဲ့အိန္ဒိယမိတ်သိင်းဆိုနှစ်မျိုးခွဲထားတာရှိတယ်အဲ့ဒါကိုပဲစာပေကအိန္ဒိယဗဒ္ဒအနေအိန္ဒိယဗဒ္ဒလို့ဒီလိုသုံးတာအိန္ဒိယဗဒ္ဒဆိုတာစီဝိတ္တိန္ဒြေနဲ့ဆက်ဆက်တယ်အနေအိန္ဒိယဗဒ္ဒဆိုတာစီဝိတ္တိန္ဒြေနဲ့မဆက်ဆက်ဘူးမြန်မာလို့ရှင်းခြင်းပြောမယ်ဆိုတက်ရှိနဲ့တက်မဲ့ပေါ့ အဲ့တော့မြတ်စွာဘုရားအခုဟောတဲ့တရားတွေဗိဓမ္မာတရားတွေဟာအဓိကကတော့တက်ရှိကိုလေ့လာတာတက်ရှိပိုင်းတက်မဲ့အကြောင်းရောမပါဘူးလားလို့ဆိုတော့တက်မဲ့လည်းပါတော့ပါသွားတယ်အဓိကကတော့တက်ရှိဘက်ကိုလေ့လာတက်ရှိတတ္တဝါတွေမှာရှိနေတဲ့သဘာဝတရားတွေကိုလေ့လာတယ်ဆိုတော့ပြောမယ်ဆိုရင်ကိုယ်တဏ္ဍာမှာရှိတဲ့တရားတွေကိုလေ့လာတယ်တခြားဟာကိုလေ့လာတာမဟုတ်ဘူးဒါကြောင့်မို့ကိုယ်အကြောင်းကိုသိခြင်းလ
အဘိဓမ္မာမသိရင်ကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ကိုမသိဘူးမသိဘူးလို့ဆိုတာအနိတ္တရာဘိုင်းကိုမသိတာပြောတာအပြင်ဘိုင်းတော့သိတာပေါ့ငါဘာသူပဲငါဘယ်ရောက်ကမှနေတယ်ဘယ်မြို့နယ်မှာနေတယ်နော်ဘာအလုပ်လုပ်တယ်ဆိုတာဒါတွေကအနိတ္တရာဘိုင်းမှာမဟုတ်တာမှန်ပါဗျာနော်အနိတ္တရာဘိုင်းဆိုတာငါရဲ့ခန္ဓာကိုယ်ကဘာနဲ့ဖွဲ့စည်းထားတယ်လဲဘယ်လိုစပြီးတော့ဖြစ်လာတယ်လဲငါဘဝ
ငါခန္ဓာကိုယ်ကြီးကိုဘယ်လိုအကြောင်းတရားတွေကဖန်တီးနေတာလဲဆိုတာတွေကြတော့အနှစ်သာရပိုင်းတို့ခေါ်တာပေါ့။အဲ့ဒီအနှစ်သာရပိုင်းမသိကြလို့တွေ့ဝေပြီးတော့လောကမှာဘာသာတရားတွေအမျိုးမျိုးနဲ့ဟိုအာကိုဒီအာကိုဖြစ်ကုန်တာပေါ့။အာကိုကြတာပဲအမှန်။တကယ်ဘာသာတရားတွေကအမတမ်းမှယိုးတယ်လူသားတွေကဘာလို့ယိုးတာတော့ဆိုကြောက်တယ်အမှန်မသိတော့ကြောက်တယ်ပေါ့။သဘောမသိတော့ကြောက်ကြတယ်။ ကြောက်တဲ့အခါကျတော့အာကိုရအာကိုရရှာအဲ့လိုအာကိုရရှာတဲ့အခါမှာတကိုးရှင်ဆိုတော့အာကိုမိနေတာအဲ့လိုတကိုးရှင်ကိုအာကိုမိရတယ်ပြီးတော့လူတွေကဘာကိုးွယ်တာဖြစ်လာတာဆိုနတ်ကိုးွယ်တာအဲ့နတ်ကိုးွယ်တယ်ဆိုလို့ဒီနတ်ဦးသီးဆွဲတာတွေဒါတွေကိုပြောတာမဟုတ်ဘူး ကမ္ဘာလောကကြီးမှာတခြားဘာသာတွေကိုစဉ်းစားကြည့်နတ်ကိုးွယ်တဲ့ဘာသာတွေကြီးပဲအကုန်လုံး။ဟိန္ဒူအစ္စလာမ်ကိုကြည့်မလား။နတ်ကိုးွယ်တာပဲ။နတ်ပြားတွေကိုးွယ်တာပဲလေ။လူမမဟုတ်တာ။နောက်တခြားဘာသာတွေရောကြည့်အောင်မလား။ God ဆိုတာလူမမဟုတ်တာ။နတ်ကိုးွယ်တာပဲလေ။အဲ့ဒါ။အားလုံးဘာသာတွေအားလုံးဟာတော်တော်များများ။ဒါကြောင့်မို့လို့ အဲ့ဒီဘာသာစကားတွေကို အမှန်တရားတွေကိုသိလာတဲ့အခါကျတော့အေးဖန်ဆင်းသူအစ်စက်ကသူမဟုတ်ဘူးဆိုတာသိလာ။သိလာတော့သူ့ကိုကြောက်စရာလည်းမလိုဘူး။ဟိုကိုးွယ်စရာလည်းမလိုဘူးဆိုတာမြင်လာ။တကယ်ဖန်ဆင်းနေတာကလူတွေရဲ့တဏ္ဍာမှာရှိနေတယ်သဘာဝတရားတွေပဲ။အဲ့တော့နတ်ကိုကိုးွယ်တဲ့အဆင့်ကနေပြီးတော့ရုံးထွက်လိုက်တာ။အဲ့ဒါကြောင့်မို့လို့တို့ကဘုရားဘာသာကိုတော့ အေဒီယစ်ဘုရားဘာသာဝင်နေကြတော့အေဒီယစ်လို့ခေါ်တယ်အဲ့ဒီစင်္ဂလုံးကိုမြန်မာအင်္ဂလိပ်ကိုမြန်မာပြန်တဲ့အဘိဓမ္မာစာအုပ်တွေကအလွယ်တကူဘာသာပြန်ပြီးတော့အေဒီယစ်ကိုမိစ္ဆာဒိဋ္ဌိအေဒီယစ်စင်းကိုမိစ္ဆာဒိဋ္ဌိဒီလိုဘာသာပြန်ထားဖျားမဲ့ဝါဒဖျားကိုမယုံကြည်သူလို့ဒီလိုဘာသာပြန်အဲ့ဒါလုံးဝမမှန်ဘူးဒီဖျားနဲ့ဟိုဖျားတွေရောထွေးကုန်အောင်လုပ်တဲ့ဘာသာ
ก็สุดแล้วครีเอเตอร์โหลําคันดูโหลติโลเว้เปียพระองค์โหลําคันดูหมูพระองค์เนี่ยไม่ใช่หมูอะตรุก็ขอเลยพระองค์ขอๆบาขอๆพ่อขอไปบ่ตรุขอเลยพระองค์ขอไปหลุดาหมอบเนาะ
อะไรเนาะญาติมาพี่มาอังกฤษหลุเท่าแต่ตะรินษาจีเดิมมาไอ้สักกะลงโหต้องพี่แล้วพอป่ะ တခြားဘာသာဝင်တွေကဘုရားဘာသာတွေကိုအီသီယစ်လို့ခေါ်တာအီသီယစ်စင်လို့ခေါ်တာခေါ်ကိုညင်းပယ်တဲ့ပုဂ္ဂိုလ်တွေအမှန်ပါဘုရားဟုတ်အဲ့ဒါကိုပဲဟိုအလွဲဘာသာပြန်ထားတဲ့ပုဂ္ဂိုလ်တွေစာအုပ်ကိုကြည့်ပြီးတော့သူဦးကြပါလိမ့်မယ်အဲ့ဒီဟာဟိုမြန်မာလူရေးထားတဲ့အင်္ဂလိပ်မြန်မာအဘိဓမ္မာစာအုပ်တွေမှာအဲ့လိုအလွဲတဲ့ကူပြန်လို့ဒုက္ခရောက်ကြတကယ်ပြန်ရမှာကခေါ့ဆိုတဲ
အဲ့တော့မှဒီအေတ္တိယဆယ်စံကလုံးမှာဘုရားဘာသာကိုပြောတာအဲ့လိုမဟုတ်ဘဲနဲ့မိစ္ဆာဒိဋ္ဌိတို့ဘာလို့သွားပြန်လို့ရှိရင်ကိုယ့်ကိုယ်ပြန်လက်ညှိုးထုတ်ပြီးကိုယ့်ကိုယ်ပြန်မိစ္ဆာဒိဋ္ဌိပြောရအောင်ဟုတ်တခါတလေတော်တော်လေးကိုဒီအင်္ဂလိပ်လိုဘာသာပြန်တာတွေကအလွန်သတိထားစရာကောင်းတာတွေရှိတယ်ပေါ့မြန်မာပြည်မှာစမိလို့ပြောမှာဆိုသာသနာအာဇာနည်လို့သုံးတယ် သုံးလေးရှိကြနော်စာပေဘက်ကထူးချွန်လာရင်သာသနာအာဇာနည်လို့သုံးတယ်အဲ့တော့အာဇာနည်ဆိုတဲ့စကားလုံးကိုအင်္ဂလိပ်ပြီးတဲ့နဲ့သွားပြီးတော့ကြီးလိုက်တဲ့အခါကျတော့မြန်မာလို့ပြန်ထားတာလိုက်ရှာရင်အာဇာနည်ဆိုတဲ့စကားလုံးကိုမာထာမာထီယာလို့ဒီလိုပြန်တာဟုတ်အဲမာထာဩသာသနာသာသနာအာဇာနည်ကိုအဲ့ဒါလို့သွားပြန်တယ်တကယ်လည်းပြန်ထားတာတွေ့ဘူးလေအတိတ်ပဲရင်းက မထာဆိုတာကဘာသာရေးအတွက်ဖြစ်စီယုံကြည်ချက်အတွက်ဖြစ်စီအသက်ခံရတဲ့ပုဂ္ဂိုလ်ပြောတာမှန်ပါဗျာအဲ့တော့နိုင်ငံသားတယောက်ကဒီစကားလုံးကိုဗမာတွေကသာသနာအာဇာနည်ဆိုရင်ဟာဒီကတော့အသက်ခံရတာမလားလို့ဒီလိုသွားအတွက်မတည်ဘူးလားအဲအဲ့ဒီစကားလုံးနဲ့မပြန်ရတဲ့အာဇာနည်လို့ဒီဟာမပြန်ရဘူးသာသနာအာဇာနည်ဆိုရင်အဲ့ဒီမှာပြန်ရမှာ outstanding โอออสเตเนนซ์อ่ะทุชาทินทินชาได้ปุ๊กอะลูออสเตเนนซ์อ่ะทุชนดูอาซานีโลขอๆบาขอๆทุชนดูอาซานีဆိုတဲ့စကားလုံးကအတိတ်ကပါဠိကနာအာဇာနေယဆိုပုဂ္ဂိုလ်အာဇာနေယဆိုပုဂ္ဂိုလ်အာဇာနေယကိုအာဇာနေလို့မြန်မာလို့ခေါ်အာဇာနေယတိဘယ်ကအာဆိုတာလွန်လွန်ငယ်ငယ်ဇာကတိ ဘယ်နေရာပဲဖြစ်ဖြစ်သူကတိတ်ပြီးတော့တိတဲ့ပုဂ္ဂိုလ်လို့ဒီလိုပြောတာသူများတဲ့ထူးထူးချွန်ချွန်တိတဲ့ပုဂ္ဂိုလ်ကအာဇာနည်လို့ပြောတာအာယီသွေးတွေကသူများတဲ့ထူးချွန်တယ်လို့ပြောတာအသက်ခံရတဲ့လူပြောတာမဟုတ်ဘူးဒီနေရာမှာအာဇာနည်သူများတဲ့ပို့ပြီးတော့ထူးထူးချွန်ချွန်အာဘုသောဇာနာတိတိအာဇာနည်ရောလို့ဆိုအာဘုသောလွန်လွန်ငယ်ငယ်သူများတဲ့သာလွန်စွာဇာနည်ဇာနာတိအသိဉာဏ်ရှိတယ်လို့
ยามาลูยี้ถ่าได้ไปได้นี่จิบิอังกฤษหลูเปลี่ยนญาติได้ตะคาตะเลยจ้ะอะมะตะมะมามายืนๆนี่ชื่อเลยบ่เนาะมามาครับมามายืนๆนี่ชื่อแล้วงานญาติได้ผัดได้อาคามาตะล้วยน้าแลกงตะล้วยน้าแลกงเอ้อแหละตริทาเสียอัจฉะติบ่เนาะมามาครับเอ้ตุฏฐันตะเนี่ยอวิธรรมซะดิสกะลงเนี่ยตะล้วยน้าแลพี่แล้วเปล่านี่จ้ะอ่าดาลีอ่ะตุฏฐันเตียอะไรบ่าวิธรรมเตียนี่ชื่อตรงก็เลยตะคา ลาได้เนี่ยอภิธรรมตัมมะธรรมกริกะโหลဆိုပြီးတော့ဣဒီကသုတ်တန်ဒေသနာတော်များသာဖြစ်သည်အဘိဓမ္မာတရားဒီကကုသလာဓမ္မအဟုသလာစသည်ဖြင့်အဘိဓမ္မာတတ်တယ်ဆိုတာပေါ်ခဲ့သေးတယ်တစ်ခက်เนาะအဘိဓမ္မာဟောမှာဓမ္မဂရိကစစ်တယ်ဆိုပြီးတော့ဓမ္မဂရိကစစ်အောင်လို့အဘိဓမ္မာတရားကိုသီးတဲ့နောက်ကအမြည်လေးထည့်ပြီးတော့သုတ်တန်ဟောတာတော့သုတ်တန်တရားဟောတာ အဲ့ဒါလို့ဆိုရင်ဘယ်လိုလုပ်လို့မြတ်စွာဘုရားဓမ္မစကြာဟောတာဘုရားဓမ္မဂရိကမဖြစ်အောင်ရအောင်မှာပေါ့အဲ့တော့အဘိဓမ္မာလို့ဆိုလိုတာကလေးနှစ်တဲ့သဘာဝတရားတွေကိုရုပ်တရားနံတရားလေးနှစ်တဲ့တရားတွေကိုရှင်းပြတာကိုဆိုလိုတာအဲ့မှာလေးနှစ်တဲ့တရားမှတ်သမျှဟာအဘိဓမ္မာပဲဒါမို့
Abhidhamma so niyama. Abhidhamme abhivini. Dhammaka mohodi abhidham. Abhidhamme abhivini. Sure. Toto dhani ngam pare. Tisakalohu shine kama. Abhidhamma so ra kambira dhamma. Profound dhamma. Dilo solo. Namarupa padita yoda. Yona ne sasa ni de diari. Line de diari. Yona Nessa is the Chalu Yona Mahu Gosana Mashira Yona Diari called Linette. Linette Gambira Neddes, the Babylon Nedda. Oh, Pelagi, you do need it, Jilai, oh, Nedni Lucian, Mamiao, Alama Miu Mola. E Gosana Mashira Yodiana Diari, Lulagu, Nemiana Mahodi, Dreja, Tamambokuria, Mamiahu, Yodiana Diari, Lumina Mahu, Dungalo, and Miani Rani, Nathan. Go Mianita, and I laid him at Hotem, you know, elderly Mianita. Why Mimu Kelly? And on Mimu Kelly, the young Gambira, Nedde Ludi Lubiora. Nedde Sure Yari, Penlema, the Lugin, Yi and Neddes, a Taulum, Milumia Ubiora, eh? Oh, let Lama Mibulo Solura, eh? They Neddes away, Mamia Ulu di Lubiora, eh? Dajamulu, Eminem Lina de Diazara, who Adinian, Matalan Naina, Mami Naina, Adinian, Mamida, Matam Mi Naina, Dilo Solura, Bob. E Rajamulu, Biduma Diazara, Lina de Dia, those are Lina de Diazulu, the Charani Shara Halasa, Mo, Gudanama, she de Diari. Now Gudanama, she de Diari, Biduma, Chigani, Di, on those of you. Vidma Jani, Nicho Vido, Yere Jani, Yasa, Shira Teme Yasuni Shia Sulaka. Dirilling on Nangan, Tiganiki, Dirilling on Nangambo, Shirunga Dihobo. Every Dio Loko, Dirilling on Nangama, Shi and Nuro da, so that. ဆရာတော်ဤတစ်ပါးရေးထားတဲ့ကျမ်းဗိဓမ္မထသင်္ဃဟလို့မြတ်မနင်္ဃမှာတော့သင်္ချိုလို့အများအသိကြတယ်ပေါ့နော်အပိုင်း၉ပိုင်းနဲ့ဗိဓမ္မတရားတွေကိုရှင်းပြီးတော့ထားဗိဓမ္မကျမ်းရဲ့အနှစ်သာရတွေကိုထုတ်ပြီးတော့ရှင်းပြတယ်ကျမ်းအဲ့ဒီရှင်းပြတဲ့ကျမ်းကိုပဲမြတ်မကြီးမှာဗိဓမ္မဆောင်ဝဲဆိုပြီးတော့သင်ကြားကြတာပေါ့နော် အဘိဓမ္မာဝိပါဝနိတိကာလို့ဘူရင်ကတော့အဘိဓမ္မာဝိပါဝနိတိကာလို့ခေါ်တယ်။ဒါပေမဲ့မြန်မာပြည်မှာတိကာကျော်ဆိုတဲ့နာမည်နဲ့လူသိများတယ်ပေါ့။ဘုန်းကြီးလောကမှာရောစာသင်တဲ့လောကတွေမှာတိကာကျော်ဆိုပြီးတော့ဘယ်တော့မှအဲ့ဒီနာမည်ရသွားတာလဲ။ကျမ်းစရာကပေးတော့ဗိဓမ္မာဝိပါဝနိတိကာ အဘိဓမ္မာကျမ်းရဲ့အနှစ်သာရတွေကိုဖွင့်ဆိုရှင်းလင်းတဲ့ကျမ်းလို့ဒီလိုပဲအဓိပ္ပာယ်ရတယ်ပေါ့။ဟုတ်ပါဘူး။အဲဒီကကျော်လို့နာမည်ရသွားတာကတော့ပင်ရခက်ကစကိုင်းတောင်ရိုးမှာဖြစ်ခဲ့တဲ့ဇာလန်လေးတစ်ခု။ပင်ရခက်ကပင်ရရဟန်းတော်တစ်ပါး။ကျမ်းစာတွေစုံနေအောင်သင်ထားပြီးပြီ။သို့သော သူအတွေ့ခေါင်းထဲမှာစတတ်တယ်ဆိုတော့ဘယ်လိုဟာခေါ်တာလဲငါစတ်ပြီလားကိုယ်ကိုမသိဘူးစတတ်သလားစမတတ်ဘူးလားသူသိချင်တယ်ပေါ့နော်မှန်ပါဗျာစာရီကတော့တော်ကုန်နေပြီသို့သောစတတ်ပြီတဲ့ပုဂ္ဂိုလ်ဆိုတော့ဘယ်လိုဟာခေါ်တာလဲဆိုသူသိချင်သိချင်တော့အဲ့ဒါပင်ရကနေပြီးတော့သူ့ဘွယ်ကအရိယဝန်သားတယ်အရှင်အရိယဝန်သားပင်ရကနေပြီးတော့စကိုင်းမဲ့ကူးလား ပင်ရဆိုတာအခုခေတ်ပြောရင်ဒရဲဦးနာဒရဲဦးမျိုးတဲ့အနေဖြတ်ပြီးတော့အပြီးပြီးဆန်ရလေစိတ်ကြီးမန်းလေးလေစိတ်ကြီးကိုသွားရင်ဒရဲဦးကနေဖြတ်သွားအဲ့ဒရဲဦးကနေဖြတ်သွားရင်အဲ့စကဲအင်းကိုပင်ရလို့ဆိုမျိုးဟောင်းတွေတွေ့လိမ့်မယ်စကဲအင်းပင်ရရှင်းဟောင်းဖျားပထိုးတွေရှင်ပကံပြီးလို့ရှင်ပင်ရဆိုတာပေါ်လာခဲ့တာခေတ်က အဲ့ဒီပင်ရကရဟန်းတော်ကစကိုင်းဘက်ကိုကူးလာကူးလာပြီးတော့စကိုင်းတောင်ရိုးပုံညာရှင်ဖရာရဲ့အရှိဘက်6ထဲမှာ6ဆိုတာခုခေတ်တော့ဗဲလီတွေပေါ့ဗဲလီတွေပေါ့အဲ့စကိုင်းတောင်ကကျောင်းတွေကိုအဲ့ဒီ
ตองน่ะไอ้6ဆိုတဲ့အနေနဲ့ตองน่ะခုတော့ฉောင်းလို့ခေါ်ကြတာပေါ့နော်တကယ်ကတော့ဘေးလီပါပဲတောင်းနေမှာရှုံမြောင်ကြီးတွေရှိတယ်ဘေးလီကြီးတွေပေါ့အဲ့ဒီဘေးလီကြီးတွေကိုရှုံမြောင်ကြီးတွေကိုฉောက်ฉောက်ကပါးဒီလိုအဓိပ္ပာယ်အနေနဲ့အဲ့တော့တောင်ကြားတွေမှာနေတော့ဘုံညာရှင်ရဲ့အရှိပဲ 6ကဘာပဲလီကြီးထဲမှာရင်းကုန်ချောင်းဆိုတာရှိခနေ့လည်းရှိတာရင်းကုန်ချောင်းရှိစကိုင်းရောက်ဘွေးနဲ့တွေ့တယ်အဲစကိုင်းတောင်ယူဆိုတာပင်ရခေတ္တစာပြီးတော့ပင်ရတို့အင်းဝါတို့အမရပူရာတို့မန္တလေးတို့အဲ့ဒီခေတ္တအားလုံးကနေပြည်တော်မှာသတင်းသုံးကြတဲ့ဆရာတော်သမတော်ကြီးတွေဟာတောရိပ်ခုံပြီးတော့တောရဆောက်တည်တဲ့အခါမှာစကိုင်းပဲကူးကြတာ ดาวโอ้สไกงก็ต้อยอาจารย์นี่ဖြစ်နေတာပေါ့เนาะအဲ့ဒီမှာပြင်ရခင်မှာတ้อยอาจารย์ဆောက်တည်နေတယ်ရေငုံဆရာတော်ကြီးဆိုတာရှိတယ်ရေငုံဆိုတာသူကစကားမပြောခြင်းလို့စတဲ့ရေငုံနေတာမှန်ပါဗျာတကယ်ပဲငုံနေသလားတော့မသိဘူးပေါ့အဲ့ဒါလို့ရေငုံချောင်းဆိုပြီးတော့ရှိတယ်เนาะမှန်ပါဗျာရှင်းတော့ကတော့ ဒီရေငုံကတိရိလင်္ကာနိုင်ငံမှာလုပ်တင်တယ်လမ်းဆုံးကန်သွားရင်စကားမပြောအောင်လို့ဆိုပြီးရေတွေငုံတာဘယ်သူနဲ့မှစကားမပြောဘူးဇာတ်ထဲမှာရေငုံထားတယ်ပေါ့အဲနေရာခက်ချင်လဲခက်မှာငုံကြည့်ကြပါဦးဘယ်လောက်ကြောင်ငုံနိုင်တော့ဆိုအဲရေငုံဆိုတာအဲ့လိုငုံပြီးတော့တရားဓမ္မတွေကရက်တွေပါနေတာတို့တရားမေးရင်တော့မဖြေပဲမနေကောင်းလို့ဝီနည်းစည်းကမ်းအရာ ยีกูถ้วยပြီးတော့ဖြေရတယ်အဲ့ကြဒီပြင်အလားအသားစကားတွေမပြောခြင်းလို့သူကရေငုံနေခုခေတ်လူတွေကတော့အဲ့ဒါဝစီဘိတ်လို့ပြောတာနော်ရှင်းတော့ရဲ့စကားမပြောခြင်းလို့ရေငုံနေတယ်အဲ့ဒီရေငုံနေတဲ့ဆရာတော်ကြီးကိုရေငုံချောင်းရေငုံဆရာတော်ဆိုပြီးစာမတန်တတ်တယ်ပေါ့ခုနကပင်ရကရဟန်းတော်ရှင်အရိယဝန္တာရေငုံဆရာတော်ကြီးစီလာလာပြီးတော့ สาวาต้องน่ะเสี่ยรอยี้สีสาวาช่อมไม่รู้ล่ะเสี่ยรอยี้น่ะตั้วโหเฉเสี่ยรอยี้อ่ะปรมัตติยะเนี่ยตู้แห่ไม่จริงอยู่ดิได้มั้ยตู้อ่ะตู้สาผัดเนี่ยน้องเย็นตั้วတော့เลยเว้ยแห่ไม่จริงอยู่ดิได้มั้ยตู้สาผัดนี่ได้มั้ยเนี่ยเป็ดเปลี่ยนล่ะเนี่ยต้องเย็นเหมี่ยวเนี่ยนี่จ้ะတော့ตู้แห่เปลี่ยนหมดตะยีหน่วยโหเข้าไล่ได้ ไอ้ตีเนี่ยเข้าตันจ้าတော့ဆရာတော်ကြီးอ่ะအဲ့ကြတော့မှလက်ကြည့်တယ်ဘာကိစ္စရှိတော့မလဲတုံးရမြောက်ကြမှာမေးတာမှန်ပါဗျာမေးတဲ့အခါကျတော့စတက်ချင်လို့ပေါ့စတက်ချင်လို့ဆိုဆရာတော်ကြီးကသူ့မှာနေစဉ်လုပ်တဲ့အလုပ်တွေရှိတော့အချိန်မအားဘူးပေါ့နော်မှန်ပါဗျာဘုံညာရှင်ဖေးရမှာတပြည့်စည်းလှဲတဲ့အချိန်ပိုင်းလေးရှိတယ်ပေါ့အဲ့ဒီအချိန်ပိုင်းလေးကိုခਿੱတပြန့်ပြက်ပြီးအဲ့ဒီအချိန်လ
on long nira duruma are lubishi ure siyaro. Eri cheng liu bime soro kama vi soro. Patin bido so konaga bida bata vipa ni tiga jangu siyaro yiya ni miyusu ne cha bido bila. Eri bina guro ha toye sala de bido. Liya miyau jam malaro. Malaro. ဆရာတော်ကြီးကဒီကိုယ်တော်မလာဘူးမလာဘူးဘာလို့မလာလဲဆိုကျောင်းကဦးဇင်းတစ်ပါးလွတ်ပြီးတော့နေရာသွင်းမလာတော့သွားမေးတော့သွားမေးတော့သူကလဲဆရာတော်ကြီးစီရှောက်မယ်ဆိုပြီးတော့သူလာတယ်သွားပြီးတော့ခေါ်တဲ့ကိုယ်တော်နဲ့သတင်းစုံစမ်းတဲ့ကိုယ်တော်နဲ့လမ်းမှာတွေ့တယ်တွေ့ပြီးတော့ဆရာတော်ကြီးစီလာရှောက်ဆရာတော်ကြီးကမောင်ပစင်းပါဘလို့ဆာလာမတက်တာတော့လို့ဆို ตวีรสัตตะตวาไปเพียงตองเย็นเนี่ยเป็นสัตตะโนรงว่าแลตัดไปได้แต่ตุกตุสัตตะเด่สว่าบลูมาไม่ติดเสียรอยี้สิตื่นไล่ได้คาอ๋อสัตตะเด่สว่าแล้วโหรู้สมเสียรอยี้ပြောတာนี่ตัวอกုံลงติดเลยเอริจารมะยิงกงเสียรอยี้ก็แกสัตตะไปสุรุษิยเนี่ยอะคุตื่นจ้าได้นี้สนิทใดเอริวิบาวนีตีกาโหทับไปแล้ว
ဒီကတောင်ကိုရေးလို့ပြောအဲ့ဒါရေးလိုက်တာမဏိတာရမင်းစုသာဒီကကျမ်းလို့ခေါ်တယ်အဲ့ဒီဝိပါဝနီဒီကရဲ့၃၀လောက်ကြီးတယ်အဲ့ဒီဒီကကိုထပ်ချင်ခဏညမပြေမှာဖုန်နှိပ်ထုတ်ဝေထားတာရှိပါပါဠိလိုရေးတယ်မဏိတာရမင်းစုသာမဏိတာရဆိုတာဗရမညာအနှစ်အကြီးကောင်းတဲ့ဗရမညာတန်ဖိုးရှိတဲ့ဗရမညာ မင်းစုသားဆိုတာတိတ္တဗရမညာတိတ္တလို့ဒီလိုအဓိပ္ပာယ်ပေးထားဗရမညာထည့်တဲ့အဓိပ္ပာယ်သစ္စာဟုတ်တယ်မှာဗရမညာကဲ့သို့အနှစ်သာရရှိတဲ့တရားတွေကိုထည့်ထားတယ်လို့ဆိုတဲ့အဓိပ္ပာယ်နဲ့မဏိတာရမင်းစုသားတိကာဆိုပြီးရေးလိုက်အဲ့ဒီမှာအဲ့ဒီပင်းရဟန်းတော်ကိုကြောင်းပြပြီးရေကိုဆရာတော်ရအေး တယ်လောက်သုံးရတဲ့နဲ့စာတတ်တယ်ဆိုတော့ကြော်ရော့လည်းလို့ပြောလိုက်တာနဲ့အဲ့ဒါတီကာကျော်လို့ဆိုပြီးတော့တွင်သွားတာအဲ့ဟုတ်လားဟုတ်လားအဲ့ဒီမဏိတာရမင်းစုသာတီကာကြီးကိုရေးတဲ့အခါမှာနေ့မရေဘူးဘာလို့ဆိုတော့နေ့ဆိုတော့ငှက်တန်နေချက်တန်နေရှိတဲ့တော်ထဲမှာဘုရားဘူးတဲ့လူတွေသွားတာလာတာရှိမယ်ပေါ့ဒီကနေ့ခေတ်လို့အတန်ချက်ဆက်တန်ကြီးတွေတော့မရှိဘူးအဲ့တော့ ဘုန်းကြီးတို့ငယ်စဉ်ကနေတော့အောင်တန်ချက်ဆက်ဖွင့်တယ်ဆိုတော့မရှိဘူးစကိုင်းတော့အဲအခုတော့မပြောနဲ့တော့အဲ့တော့ဒီလိုတိတ်ဆိတ်နေတဲ့အချိန်မှာဒီဒီကကျန်းကိုရေးတဲ့အခါမှာပို့ပြီးတော့တမာတိရအောင်ဆိုပြီးတော့နေမှာမရေးဘူးတဲ့အဲ့ဆရာညာဥယျာဉ်ရောက်လာလို့ငှက်တန်ချက်တန်နေတိတ်ပြီ ไอ้สไกด์ดาวอะเย็นลงมาชินเลีတွေပါတွေကဟိုတန်းနေရှိတယ်လीจက်တစ်တွေပါတွေရှိအဲ့ကျက်တစ်တွေဟိမ့်နေဟောက်တဲ့ငွေဝင်ရိုးကြီးမှာဆိုကျက်တစ်တွေဟိမ့်နေဟောက်တာရှိတယ်အဲ့ဒီကျက်တစ်တန်တွေပါတွေငိမ့်ငိမ့်သွားလို့ရှင်းနိုင်ကိုးနိုင်ဆယ်နိုင်လောက်ရောက်ပြီဆိုတော့မှပရပိုက်ကိုဖွင့်ပြီးတော့ရေးတာတဲ့မနဲ့လင်းကနေကြတော့ငှက်ကလေးတွေကအော်ကြတယ်အဲ့ဒီငှက်တန်ကလေးတွေကြားပြီဆိုတ
ကျန်ကြီးကိုညမှာရေးတာဘလောက်ဆွဲကောင်းနေစွာနော်အဲ့ဒါလို့ရေးပြီးတဲ့အခါမှာအမမန်တိရအောင်လို့ဖတ်ပြတာပုံညာရှင်ဘုရားပေါ်မှာတက်ဖတ်တန်ဃာရီရအဲ့ဒီဘေးတန်ဃာရီရနားထောင်တယ်ဆရာတော်ကြီးရေးတယ်ဆရာတော်ရဲ့ဖတ်ပြမရရှင်ပြင်ပေးကြဖို့ဆိုပြီးတော့အဲ့မှာဖတ်ပြတဲ့အခါမှာ ပကံကလာတဲ့ကိုရောကြီးတပါးပကံကရောက်ပကံဆိုအလွန်အဲ့ဒီတော့လည်းစတတ်တဲ့နေရာတစ်ခုပဲနော်ပကံကနေပြီးစကိုင်းကိုဘုရားဘူးရောက်နေတဲ့ကိုရောကြီးတပါးရှိတယ်သူကလည်းမဏိတာရမင်းစုသားဒီကကြာကြီးအသိရေးတာကိုဘုရားရင်မြင်တော်မှာဖတ်တယ်ဆိုလာနားထောင်လာနားထောင်ရင်ကသူကနားထောင်ရင်ကနေပြီးတော့အေးအေးနဲ့လှုပ်လိုက်တာနှစ်ချက်တည်းနှစ်နေရာရှိတယ်အဲ့ကိုရောကြီးက ဖတ်လိုက်တဲ့အချိန်မှာကျင်ငိမ့်နားထောင်နေရတာနေပြီးတော့အေးဆိုတဲ့အတန်ကြီးလှုပ်လိုက်တယ်နောက်တစ်ခါတနေရာလှုပ်အဲ့တော့အဲ့ဒီချမ်ပီယံရှင်ရိယဝန္တာကအကုန်လုံးဖတ်ပြလို့ပြီးဆုံးသွားတဲ့အခါအဲ့ဒီကိုရောကြီးစီသွားပြီးတော့သူဟာရှင်ဘုရားအေးအေးလို့နှစ်နေရာရှင်ဘုရားလှုပ်လိုက်တယ်ဘာများအမှားတွေ့လို့ပါလဲလို့ဆိုတော့တနေရာမှာ สิงคิวลาเนี่ยปลูเรวุบล้วยนี่ล่ะสิเอกโกผู้ด้วยล่ะสิตะเนียมาปะสันบ่อังกฤษเลยบอกอย่างปะสันท้าแม่เนี่ยมาตรีปะสันมาไม่ไก่ได้หาเลยตะคู่สิไอ้นี่เนี่ยด้วยเอ้หลุเลิกตาบาเลยซะเจซุตินโนโนเนี่ยติงงานนี้ตะแท้ตั้วไปแล้วหลุเลยเนาะอาตมาครับเนี่ยไอ้มาตูบาชอกตรงซะตะบี้ดอฮาเนี่ยดีจ้างโกญะ ငှက်တန်ကြက်တန်တိတ်ဆိတ်မှရေးတာတဲ့ပြပိုက်ကိုဖွင့်ပြီးတော့ရေးတာတဲ့မနဲ့ကြတော့လဲငှက်တန်နေကြားတာနဲ့တပြိုင်နဲ့ပိတ်ပြီးတော့ထားတာတဲ့ဒါတောင်မှဒီနှစ်ချက်သူလွတ်သွားတယ်ပေါ့အမှားလေးနှစ်ခုရှိအဲ့ဒါလို့မဏိတာရမေစုသာဒီကနဲ့ပတ်သက်ပြီးတော့မှတ်သားစရာလေးတွေပေါ့သာသနာလင်္ကာရစာရန်ဆိုတော့ရေးထားတာလည်းရှိတယ်ပေါ့နော်အဲ့ဒီမှတ်တမ်းလေးတွေ
ဆိုတော့နောက်ပိုင်းကျတော့ဒီမဏိတာရမင်းစုသာတီကကြမ်းကြီးอ่ะအမှန်တမ်းချဲတယ်ချဲလာတာသူကသရဏီတွေနဲ့အတိတ်တွေကိုရှင်းတာသရဏီကဂရမတီကယ်ရှုတော်ကနေပြီးရှင်းတာတွေများတာပေါ့များတော့နောက်ပိုင်းဆရာတော်တွေကမဏိတာရမင်းစုသာကြမ်းကြီးကိုဖွဲ့အိပ်ကြီးလို့ခေါ်ကြတယ်ဗရမ्याထဲတဲ့ကျုပ်မဟုတ်ဗရမ्याထဲတဲ့တਿੱတာမဟုတ်ဘူးဖွဲ့အိပ်ကြီးတယ် ဖွဲ့ကြီးလို့ပြောကြတယ်နောက်ပိုင်းစံတပုဂ္ဂိုလ်တွေဘာကလို့ဖွဲ့ကြီးလို့ပြောဖွဲ့လို့ဆိုတဲ့အထဲမှာအထဲမှာဘာအနှစ်မှမရှိဘူးဆိုတဲ့အဓိပ္ပာယ်ပေါ့ဟုတ်ကဲ့အဲ့တော့ဘုန်းကြီးတို့ကအဲ့ဒီဆရာတော်ဖွဲ့ကြီးလို့ဘာလို့ခေါ်တာတော့လို့ဆိုတော့ဆရာတော်ကြီးအနန္တသူရိယဆရာတော်ကြီးကအမိန့်ရှိတယ်ဖွဲ့ကြီးလို့ပြောတာတခြားမဟုတ်ဘူးတဲ့ အဘိဓမ္မာကျမ်းဖြစ်ပြီးတော့အဘိဓမ္မာရဲ့အနှစ်သာရတွေကိုရှင်းပြမဲ့အစားသရာရဲ့ရှုထောင့်တွေကိုပုတ်ပတ်အခရာတွေပဲရှင်းပြတာကများနေလို့ဖွဲ့အိပ်ကြီးလို့ပြောတာတဲ့။နော်။အဘိဓမ္မာရဲ့သဘာဝရှင်းပြမှုကအားနေတယ်တဲ့။အဲ့ဒီဘက်ကိုဦးစားမပေးဘူး၊ဆောင်းမပေးဘူးပေါ့မတက်လို့တော့မဟုတ်ဘူး။အဲ့တော့သရာရေးတွေရှင်းပြတာပုတ်ရေးပတ်ရေးအခရာတွေအတိတ်တွေရှင်းပြတာကများနေသည့်အတွက်ကြောင့်
ဒီဘိဓမ္မာတ္တဒီကာကျော်ကျမ်းကိုဝိပါဝနီကျမ်းကိုဒီကာကျော်လို့ခေါ်လာတာအဲ့ဒီခေတ်ကစပြီးတော့ဒီကာကျော်ဆိုပြီးတော့ခေါ်လာကြအဲ့တော့ဘိဓမ္မာတ္တသင်္ဃာကျမ်းနဲ့ဘိဓမ္မာတ္တဝိပါဝနီဆိုတဲ့ဒီကျမ်းနှစ်ကျမ်းလုံးမြန်မာနိုင်ငံမှာစံဝဲကျင်းပါဘိဓမ္မာတ္တသင်တဲ့လူတွေသိကြတယ်ပေါ့နော်အခုဘုန်းကြီးတို့ကအပိုင်းခွန်မှာ အခုဘုန်းကြီးတို့ကအပိုင်းခွန်မှာဟိုတမုတ်ဆရာသင်္ဃာတမုတ်ဆရာဆိုတာသဘာဝတရားတွေကိုစုစည်းတာအဲ့တမုတ်ဆရာဆိုတဲ့အဓိပ္ပာယ်ကိုအင်္ဂလိပ်လိုပြန်တော့ အဲ့တော့အစုလိုက်လေးလာတဲ့နီးလေးကိုအခုဒီကနေ့ဟောမယ်ထဲကအဲ့တမုတ်ဆရာသင်္ဃာမှာအပိုင်း၄ပိုင်းရှိတယ်ပေါ့ချက်တာ၄ခုရှိတယ်ပေါ့ပထမဆုံးချက်တာကအကုသလသင်္ဃာအကုသူတွေနဲ့ပတ်သက်တာတွေကိုဟောတာအဲ့ဒါအရင်တစ်ခါတုန်းကဟောလို့ပြီးသွားပြီပေါ့သဘာဝတရားတွေကိုအစုလိုက်လေးလာခြင်းဆိုတဲ့နေရာမှာအကုသူတွေနဲ့ပတ်သက်တဲ့ တရားအစုတွေအမိနာမတွေနဲ့ဩဃတို့မှတ်မိပါလိမ့်မယ်အာလောဟတို့ဩဃတို့ယောဂတို့ဆွဲနှမ်းမယ်တွေနဲ့လीအခုဒီတစ်ခါတော့မိတ္တကသင်္ဃာတဲ့အကောင်းနဲ့အဆိုးရောပြီးတော့အုပ်စုလေးတွေဖွဲ့တာအကောင်းလဲပါတယ်အဆိုးလဲပါတယ်အဲ့ဒီယောယာယောယာကိုမိတ္တကလို့ခေါ်တာပေါ့အကောင်းဆိုးနှမျိုးယောထားတာအဆိုးကြီးလည်းမဟုတ်အကောင်းကြီးလည်းမဟုတ် အဲ့နှမျိုးရောထားတဲ့သင်္ဃာကိုမိတ္တကသင်္ဃာလို့ချက်တာဒူးကိုဒီနေ့ဟောဖို့ပဲအဲ့ဒီမှာမိတ္တကသင်္ဃာမှာအသုံးပြုတဲ့အစုရဲ့အမိကခုနှစ်မျိုးရှိတယ်ပေါ့နံပါတ်၁ကဟေတုဟေတုကိုမြန်မာလူမျိုးတွေကဟိတ်လို့ပြန်တယ်ပေါ့ဟိတ်လို့ပြန်တဲ့နေရာမှာ ဘူးရင်တိပဲတော့ပြောက်ဒီလူကဟိတ်လုပ်တယ်လို့ဒီလူကဟိတ်မရှိဘူးလို့ဟိတ်ဟာမရှိဘူးလို့ဒီလိုဗမာစကားတွေထဲမှာလည်းသုံးတာတွေရှိတယ်ပေါ့နော်ကဲတော့ဟေတုကိုဟိတ်ဆိုတာမပြောတော့ဘဲနဲ့ဟေတုလို့ပဲမှတ်ထားလိုက်ပေါ့ဟေတုပစ္စယောဆိုတာလည်းဒါနဲ့ပတ်သက်တယ်ပေါ့ဟေတုတဲ့နံပါတ်၁ကနံပါတ်၂ကတော့ဇာနင်ကမြန်မာလူပြန်တော့ မပြန်မနဲ့ဇာနင်္ဂကိုဇာနင်းလို့ရေးလိုက်တယ်ခဖြုတ်ပြီးတော့ဇာနင်္ဂဆိုတာဇာနင်္ဂဇာနာဆိုတာအာယုံကိုကပ်ပြီးတော့ရှုမှတ်နေခြင်းဆိုတဲ့အဓိပ္ပာယ်ရတယ်အာယုံနဲ့မျက်ကပ်ပြီးတော့ရှုမှတ်နေခြင်းဆိုတဲ့အဓိပ္ပာယ်ဇာနာအင်္ဂဆိုတာအဲ့ဒီရှုမှတ်နေခြင်းရဲ့ထဲမှာပါဝင်နေတယ်သဘာဝတရားတွေအင်္ဂရက်တည်းလို့ဒီလိုဆို အစိပ်ပိုင်းနေပေါ့ ဇာရဲ့အစိပ်ပိုင်းနေပေါ့
สังสาระเลยประมาณเนี้ยสังสาระอูปัญญาเนี่ยด้วยภิโรสัญญาเนี่ยเว้ยดีนี่ล่ะเนาะสานะสุราอายุโหกัดภิโรชุบมัดนี่จริงนอกตะครุก็สานะสุรามะก้าวน่ะฤดูมีชุผัดซีจริงสวยอธิบายได้ปองลองจ้วงผัดซีจริงสวยอธิบายได้เออนัมมติกะเหตุนัมมติกะสานิงกะ นัมมะตองก็แมกขิงกะหลุขอเลยแมกขิงกะหลุสรว่าแมกกะเองกะแมกกะสรว่าลั้นเองกะสรว่าอสิบใบนี่ลั้นผิดพั่วซี้ถ่าได้เตียะฤาอสิบใบนี่หลุติหลุเปล่าเอ้อน่ะก็เป็นแมกขิงหลุขอเลยดาวโจ้งอยู่แล้วแมกขิงจ้องหลุแมกขิงจ้องได้ตุแมกขิงจ้องหลุติหลุขอนี่จ๋าบ่เนาะครับๆเนี่ยแมกขิงกะ อ๋อนัมมะ4อ่ะอินทรีย์อ่ะอินทรีย์อ่ะสรว่าสัญญาไกษามาสู้ไก่ทาจินสู้โมทาจินโหลอธิบายอ่ะสัญญาไกษาไหนสู้โมอุชุบทาจินโหลไอ้อินทรีย์อ่ะกูอินทรีย์หลุปัญญาประมาณเนี้ยไอ้อินทรีย์โหจี้ไปแล้วอินทรีย์ရှိတယ်อินทรีย์ไม่ရှိဘူး ประมาณสกามาอตุนะฮอล่ะดีลัวอินทรีย์ရှိတယ်ดีลัวอินทรีย์ไม่ရှိဘူးမိန်ကလေးတို့อินทรีย์ရွှေပေးလို့မရဆိုတဲ့စကားလုံးนี่ဟောလာမှာပေါ့ဒီอินทรีย์အဲ့တော့အဲ့ဒီอินทรีย์ဆိုတာတွေเนี่ยတမျိုးစီပဲဒီဟာเนาะနောက်တစ်ခုကဗလတဲ့ဗလဆိုတာခွန်အားပဲအင်းအားပဲအင်းအားဆိုတာအင်းအားရှိတဲ့ပုဂ္ဂိုလ်ကဘရောမှာယိုင်သွားတာလို့ဘာလို့မရှိဘူး อาชีพต่องเนี่ยคันเนี่ยไม่ต่องหลุจั่นไข่เนี่ยสุดอธิบดีเนาะตองนี้เนี่ยบะโลเวลีมุนไนได้จั่นไข่เนี่ยติเป็นนี่โหลยิ้มใหญ่พี่แล้วไม่ทัวอูครับใครมาได้อาชีพเลยสุดอธิบอัตตะบละถ้าว่าบละเนี่ยอธิบไปได้ครับบละติณักกัมปติไม่หลุยาไม่หลุยาหูไม่ยิ้มใหญ่หูสุดอธิบจั่นไข่เนี่ยสุดอธิบอิงลิชโหลเปลี่ยนเนาะปาวาโหลไปเปลี่ยนเนาะ เอออาเวสเตรนท์ตัวพอนอกตะคู่ก็တော့นัมเบอร์6ก็อธิปติอธิปติဆိုတာကိုယ်နဲ့ဆက်ဆိုင်လာတဲ့အရာတွေပုံမှာလွှမ်းမိုးတဲ့အရှင်အုပ်ဆိုးနိုင်မှုအဓိဆိုတာမိမိနဲ့ဆက်လာတဲ့အရာတွေပုံမှာပฏิဆိုတာကြီးဆိုးထားတယ်အဓိပติဒါအဓိပติပစ္စယောနဲ့ပတ်သက်တယ်ပေါ့နော် နောက်တစ်ခုကအာဟာရအာဟာရဆိုတာအစာကိုလည်းအာဟာရလို့ခေါ်တယ်အကြောင်းတရားတွေကိုလည်းအာဟာရလို့ခေါ်တယ်အကျိုးတရားတွေကိုထုံးလုပ်တတ်တဲ့အကြောင်းတရားကိုလည်းအာဟာရခေါ်တယ်အစာအစာကိုလည်းအာဟာရခေါ်တယ်နှစ်မျိုးလုံးဒီနေရာမှာသက်ဆိုင်နေပေါ့အလုံးပေါင်းလိုက်တဲ့အခါကျတော့ခုနှစ်မျိုးတဲ့ဟေတုဇာနေငါမက္ခေငါအိန္ဒြိယဗလအဓိပတိအာဟာရ အကောင်းဆုံးကုသိုလ်အကုသိုလ်အကောင်းနဲ့အဆိုးနှစ်မျိုးရောပြီးတော့ပြထားတဲ့သဘာဝတရားတွေအဲ့ဒီလိုက်အဆုလိုက်ဒီလေ့လာကြရမှာဖြစ်တယ်။ဒီတရားတွေကစာအုပ်ထဲမှာရှိတဲ့တရားတွေမဟုတ်ဘူး။စာအုပ်ထဲမှာသာရှိတဲ့တရားတွေမဟုတ်ဘူး။စာအုပ်ထဲကရေးထားပြီးမဲ့လို့တကယ်ရှာလို့တွေ့နိုင်တာကမိမိတို့တဏ္ဍာမှာရှာလို့တွေ့တဲ့တရားတွေဖြစ်တယ်။အဲ့တော့ကုသဏမှာဒီတရားတွေကိုရှာရမယ်။ တွေ့ရမယ်လို့ဒီလိုဆိုလို့တယ်။မြတ်စွာဘုရားရဲ့တရားတော်တွေကိုလေးလာလိုက်တဲ့အခါကျတော့ဒီအမည်နာမလေးတွေကိုအသုံးပြုပြီးတော့ဟောထားတာ။လောကမှာအမည်နာမကိုကြည့်ပြီးတော့အရာဝတ္ထုကိုရှာရတယ်လို့ပဲ။အမည်နာမဆိုတာအရာဝတ္ထုကိုဖော်ပြတာဟုတ်။အဲ့ဒါကြောင့်မလို့အခုဒီနာမလေးတွေကိုအသုံးပြုပြီးတော့မြတ်စွာဘုရားကအမည်နာမတွေနဲ့ဟောတာ။ပေါင်းလိုက်တဲ့အခါကျတော့ ဒီဟေတုလို့ဇာနေငါတို့မဲ့ခင်ငါတို့အိန္ဒြိယဗလအဓိပတိအာဟာရဆိုတယ်အမည်တွေဟာတခြားရဲ့အမည်တွေမဟုတ်ဘူးစိတ်စေတသိက်ရုပ်တို့တွေရဲ့အဲဒါကဟာတွေကိုထုတ်လုပ်ထားတဲ့အမည်တွေဒါဖြစ်တယ်ပေါ့မှန်ပါဗျာအဲဒါကြောင့်မလို့ဒီကနေ့ဟေတုအကြောင်းလေးကိုနည်းနည်းပြောရအောင်ဟေတုပစ္စယောနဲ့တူတူပဲမှန်ပါဗျာနောက်တစ်မှာဟေတုလို့
အမိပေးထားတဲ့တရားပေါင်း6မျိုးရှိတယ်ပေါ့အကောင်း3မျိုးအဆိုး3မျိုးအဆိုး3မျိုးကလောဘဒေါသမောဟအဆိုး3မျိုးအကောင်း3မျိုးကအလောဘအရောဒအမောဟဟောအဲ့ဒီလောဘဒေါသမောဟစัจ္ချမေကအလောဘအရောဒအမောဟအလုံးပေါင်းလိုက်တော့6ခု အဲ့ဒီ6ခုတော့တရားတွေကိုဟေတုလို့နာမည်ပေးတာနော်ပါပါဘုရားသူတို့ရဲ့စွမ်းဆောင်မှုတွေကိုကြည့်ပြီးတော့ဒီနာမည်မှဲ့ထားတာကိုပလာကြီးလို့နာမည်ပေးထားလို့ရှင်တော့အင်အားတောင်းတဲ့လူကြီးပဲဖြစ်မှာပေါ့နော်ပါပါဘုရားအဲဒီတရားတွေကိုဟေတုလို့နာမည်ပေးလိုက်တဲ့ဖြင့်သူတို့ရဲ့စွမ်းဆောင်မှုတွေကဘာတွေလဲဆိုတာတဘောပေါ့ဟေတုရဲ့အဓိပ္ပာယ်ကဘာလဲလို့ဆိုလို့ရှင် ခိုင်မာစွာတည်ရှိစေတယ်ဆိုတဲ့အဓိပ္ပာယ်။အခိုင်မာတည်ရှိစေတဲ့သဘာဝတရားကိုဟေတုလို့ခေါ်တယ်။သုတ်ပတိထိတဘာဝ။ဘာနဲ့ဥပမာပေးတယ်ဆိုတော့သစ်ပင်ရဲ့အမြင့်နဲ့ဥပမာပေး။သစ်ပင်တစ်ပင်ဟာအကိုင်းနေအခက်တည်းအပွင့်နေအသီးတွေနဲ့ရှင်သန်ထွားကြိုင်းနေလို့ရတယ်ဘယ်သူကနေထောက်ကူပြုနေတာတော့ဆိုအမြင့်ကထောက်ကူပြု။ အမြင့်ကိုမထိခိုက်သေးသမျှအပင်စီတွေကတက်နေမှာပဲပေါ့အဲ့ဒါကြောင့်မလို့ဒီတရားတွေကိုဟေတုလို့ခေါ်တယ်လို့မူလလို့လည်းတစ်ခါတည်းကခေါ်တယ်အမြင့်လို့လည်းခေါ်တယ်အဲ့တော့ဒီတရားတွေဟာလောဘဒေါသမောဟဆိုတာဘုန်းကြီးတို့တွေရဲ့တဏ္ဍာမှာရှိတဲ့တရားတွေပဲအလောဘအရောဒအမောဟဆိုတာလည်းကုသဏ္ဍာမှာရှိတဲ့တရားတွေပဲအဲ့ဒီတရားတွေဟာတဲ့ အခိုင်အမာရေသောမြစ်တည်တိပင်ကိုခိုင်မာစွာဖွင့်ပြိုးရှင်သန်တည်ရှိစေသလိုတိပင်တပင်ဟာနှစ်ပေါင်းများစွာယက်တီးနေတာဟောဒီအမြင့်ကြောင့်အဲ့ဒါမျိုးလိုပဲဘုန်းကြီးတို့တွေရဲ့တဏ္ဍာမှာအကုသိုလ်တရားတွေဟာအခိုင်အမာရှိနေနိုင်တာဟာဟောဒီလောဘဒေါသမောဟတွေကြောင့်ပဲပေါ့လောဘဒေါသမောဟတွေရှိနေသေးသမျှကာလပတ်လုံးဉာဏ်နဲ့အကုသိုလ်တွေဟာအခိုင်အမာနေနဲ့ရှိနေကြအောင်မှာပဲ အလောဘအရောဒအမောဟဆိုတာကုသိုလ်တွေရဲ့အမြင့်တရားတွေပဲဟောဒီတရားတွေရှင်သန်နေပဲဆိုရင်ကိုယ်စံတော်မှာကုသိုလ်တရားတွေဟာရှင်သန်ထွားကြိုင်းနေမှာပဲလို့ဒီလိုဆုံးလို့ရတယ်မှန်ပါဗျာအဲ့ဒါကိုပဲပဋ္ဌာန်း၂၄ပစ္စည်းတဲ့ကြတော့မြတ်စွာဘုရားကဟေတုပစ္စည်းဟောလို့ခေါ်တာမှန်ပါဗျာဘုန်းကြီးတို့ပဋ္ဌာန်းမှာလည်းပဲဒီအကြောင်းကိုလည်းခေါ်ထားပြီးသားပါလောဘဒေါသမောဟတွေကဘယ်ပုံ ကျေးဇူးပြုတဲ့တော့ဘယ်ပုံခိုင်မာစေတာတော့ဆိုစဉ်းစားကြည့်ပေါ့တခုတည်းပဲပြောလိုက်လို့ရှင်အားလုံးနားလည်သွားနိုင်တယ်ရရှိတယ်ဒီလောဘတို့ဒေါသတို့မောဟတို့ဆိုတာကိုယ်တဏ္ဍာနဲ့မှအမြဲဖြစ်နေတာမဟုတ်ဘူးမှန်ပါဗျာဘာဖြစ်လို့အမြဲမဖြစ်ဘူးလို့ပြောရတော့ဆိုလို့ရှင်လူတိုင်းဟာအခုစိတ်ဆိုးနေတယ်လူရှိလို့လား စိတ်ဆိုးနေတော့မဟုတ်ရင်ဒေါသပဲဖြစ်မလဲဟောကဲကောင်းပြီတစုံတစ်ခုကိုအကြောင်းပြုပြီးတော့စိတ်ထဲမှာမကြည်မနက်ဒေါသဖြစ်လာပြီဆိုပါစို့အဲ့ဒီမကြည်နက်တဲ့ဒေါသလေးမိမိရင်ထဲနှလုံးထဲမှာပေါက်ဖွားလာတဲ့အချိန်မှာဘာတွေဖြစ်လာတော့ဆိုအတွေးကဘာတွေတွေးလာတော့ဆိုလို့ရှင်ကိုမကြိုက်တဲ့ပုဂ္ဂိုလ်တူဥပ္ပါမှာမုန်တီးတဲ့အတွေးတွေတွေးလာ ဒီဒေါသဝင်လာတာနဲ့တကြိုင်နဲ့မုန်တီးတဲ့အတွေးဒေါသရှိနေသေးတယ်မြတ်မုန်တီးတဲ့အတွေးရတယ်ရှိနေအောင်ပါဟုတ်ကဲ့မုန်တီးတဲ့အတွေးရှိနေမယ်အပြောကြတော့ရောမကျေနပ်တဲ့အပြောမျိုးတွေပြောနေမယ်ခွင့်မလွတ်နိုင်တဲ့အပြောတွေပြောနေမယ်နော်ကိုမှုကာယကံမှုပြုလုပ်တဲ့အခါမှာလည်းပဲဒေါသဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ရဲ့ကာယကံမှုဟာ သိနေမွေးမွေးမဟုတ်ဘူးဆောင်းဆောင်းအောင်းအောင်ဖြစ်နေအဲ့ဒါလို့အတွေးနဲ့ဆိုင်ရာရောအပြောနဲ့ဆိုင်ရာရောအပြုမှုနဲ့ဆိုင်ရာရောအခုကဲ့သို့ဖြစ်နေရခြင်းဟာဒေါသဆိုတဲ့တရားကနေထောက်ကူပြုနေတယ်ပဲမှန်ပါဗျာအဲ့ဒီဒေါသတရားသည်ခုနကပြောတဲ့အတွေးတွေအပြောတွေလှုပ်ရှားမှုတွေအားလုံးကို တိတံခိုင်မာနေအောင်ထောက်ကူပြုနေတယ်ဟေတုတတိနဲ့ကျေစုပြုနေတာလို့ဒါပြောတာမှန်ပါပါဗျာ
เออให้ทุกข์ปิเสยให้ทุกข์ปิเสยสว่าดีตะบาวะเตียหาดีรู้เปล่านี่ล่ะกะลีลีเตียวสึกก้องนี่เลยส่วนจริงช่อจ้วยลงเลยท้วยไม่ซาอูสกาแล้วไม่เปล่าหรอกล่ะสึกปี่ซ้อยอกုံลงอะไรสิได้ล่ะสิบ่ครับเอ้สึกไม่ปี่ได้เหมียรอตู่อเปล่าแล้วไม่อยากอูเนาะครับๆดาမျိုးเออกะลีเว้ยปี่ๆลูจี้เว้ยปี่ๆดอดาผิดนี่ตู้เนี่ยอเปล่าเลยอ่ะดอดาไม่ผิดแต่เฉยเนี่ยไม่ตู่อูเลย ไอ้ไม่ดูราบดูว่าหนีพี่รอดาโหผิดปွားสีนี่ดาโหบดูว่าหนีไถ่นี่ดาโหสว่าหนีซ้อนๆนี่ดาโหสว่าโทษะซ้อนๆเอ้อน่ะก็เว้ยเหตุตัตติหลุเปล่าดาครับเอริเหตุตัตติရှိတယ်တရားဟာ6မျိုးပါလို့ยัสสะဗျာเวณียามาเว้ยတွေ့ติเหตุปิเสยเนี่ยเหตุตัตติရှိတယ်တရားဆိုရင်ဒီ6မျိုးပဲအေထုတ်တူပဲ อารมณ์น่ะဆိုတော့မေတ္တာတရားဝင်လာပြီဆိုလို့ရှိရင်သူကစိတ်ဓာတ်ကလည်းနူးညံ့တာအပြောဆိုကလည်းကျင်လာတယ်အပြောမျိုးပြောတယ်ဒုဋ္ဌကိန်းနာလည်းပဲတိမ်မွေးလာတဲ့ယဉ်ကျေးလာဟောအာရောသဆိုတဲ့မေတ္တာတရားပျောက်သွားတာ ਨੇ တော့ပါဒေါသမောဟအာယုန်နဲ့ပတ်သက်ပြီးတော့လူကျင်တဲ့သဘာဝတရားလူကျင်မြတ်မကဘူးတွေ့တာထားတဲ့သဘာဝတရားတော့ပါတော့ပါကိုမြောက်နှေးစေမြောက်မြောက်နှဲစေလို့ဥပမာပေးတာမက္ကတာလေးပါမြောက်နှဲစေမြောက်တရားသွားကန်ပြီးလို့ရှိရင်ကတ်တာခုခေတ်ဆိုရင်စူပါဂလူးပေါ့နော်မှန်ပါဗျာဘာကတ်လို့ရှိရင်ကန်လိုက်ရင်အဲ့ဒါခွာလို့မရအောင်ကတ်တယ် လောဘကလည်းအာယုန်တစ်ခုပေါ်မှာအဲ့ဒါလို့ကတ်တယ်ဆိုတဲ့သဘောကခွဲလို့မရဘူးကိုယ်စိတ်ကလေးရတယ်ပြည့်ရောက်နေတယ်အမြဲတမ်းသာသမီချင်းနဲ့သာသမီချစ်တဲ့အချက်ကအဲ့ဒီမှာပဲရောက်ပစ္စည်းဥစ္စာမယ်မောရတယ်ပစ္စည်းဥစ္စာမယ်မောတဲ့စိတ်လေးကခွာလို့မရဘူးပစ္စည်းနဲ့တွေ့နေတာကတ်နေတဲ့သဘောလေးအဲ့ဒါကိုပြောတာလောဘဆိုတာလောဘပါဘုရားအဲ့တော့လောဘကကိုယ်ကိုယ်ကိုယ်သာသမီကိုချစ်တာအပြစ
ပြောတာမဟုတ်ဘူးသို့တော့ကိုသားသမီးကိုချစ်တယ်လောဘသည်ဘာကိုထုတ်လုံနေတော့ဆိုရင်စိုးရိမ်မှုထုတ်လုံတယ်အကောင်းမထုတ်ဘူးဟုတ်လားကိုပစ္စည်းကိုလိုချင်တာအပြစ်လားလို့ဆိုကိုပစ္စည်းကိုနှမျောတာအပြစ်တော့မဟုတ်ဘူးပေါ့တစ်ဖက်ကကြည့်ပဲသို့တော့ကောင်းကျိုးပေးနေတာလားလို့မေးရင်မကောင်းကျိုးပေးမကောင်းကျိုးပေးဒီပစ္စည်းတွေတော့ကဖြစ်နေတာလေ ปกโกฉิ่งปกโกด้วยตองกะဖြစ်နေတယ်ပစ္စည်းချင်းပစ္စည်းအတွက်တောကဖြစ်နေတယ်ဒါဘယ်သူကလုပ်ပေးနေတာလို့ဆိုဒီလောဘလုပ်ပေးနေတာမှန်ပါဗျာအဲ့ဒါဟာအပြစ်ပဲပေါ့လူရဲ့စိတ်ချမ်းသာမှုမပေးနိုင်ဘူးလေမှန်ပါဗျာစိတ်ချမ်းသာမှုမပေးနိုင်ဘူးအဲ့ဒီမပေးနိုင်တဲ့သဘောဟာဘယ်သူကနေလုပ်နေတာတော့ဆိုဒီလောဘလုပ်နေတာပဲပေါ့မှန်ပါဗျာအဲ့တော့လောဘဒုသနာမှာလက်ခံရမယ့်တရားလားဖယ်ရ
ตอกก็รอลานี่มาเว้ยปอตอกก็มลาจินฮู้สรุษิญเผยมาเว้ยครับครับดุริยก็ตอกเกณฑ์วินีไหนสุบิแล้วเลิกดิแต่แม้ตอกเกณฑ์วินีไว้อ่ะด้วยโลภอุเผยชาผู้จะรอเมถาจะเลยบลูว่าหนีรู้ยามาหมดครับครับบาเนี่ยตู่ลงสรุษิญจี้กบะญัญญัญนี่เล่นเนี่ยจี้ดิไก่พี่กบะญัญญัญนี่เนี่ยออนี่ดาเนี่ยไม่ตู่หูล่ะ ตนัจจีดิตะกากะอเหมี่ยวจีดิตะกากะโดมญญีดิตะกากะเนี่ยกบะญญญีสังฆาเปียวนี่ลุบลุลงอย่างมาโดอะกุเลยเวฮอดล่ะตอกะเกณฑ์เวลุอ้อนี่พี่รอตรัตตัมมุกะมาบะเผยชะไหนบลุลงพี่รอตอกะเกณฑ์ไหนมาบ่รู้เกณฑ์ไหนฮู้อธิกะก็ตู่เวลิเอ้อแล้วจังหวะลุโลภะสรัตตัตวะริยะตันนะมาผิดแต่ตบอเตียเว้ย ไอ้โธนะสรานะตัตวะริยะตันนะมาพ่อยิรุยะตันนะมาผิดเตตบอเตยะโมหะสรานะตบอเตยะก็เลยเว้ยตูก็รอยิงๆเกลียะยิงๆเกลียะไปแต่ตอทุกข์ไปเตตบอเตยะมันดูเรียใต้ไม่ตีจ้ะมะหะก็บลุทุกข์ไปดาตรงซอลุติณาเนี่ยไม่ลุติณาไม่ตีหูตัวมะตีดีด้วยจังไม่ลุติณาหูลุติณเนี่ยลุทินเนี่ยลุติณาหูไม่ลุติณหูลุทินเนี่ยไอ้นี่กระเดะก็มามายืนๆนี่กုံผิดกုံมีพอ
มามาเวกูล่ะมามาครับโกปิทุกข์ยောက်ถ่าบ่มามาครับคุณน่ะหลุโลภะบ่เป๋เว้เนี่ยตอกะโหเป๋กูจู้ซ่าดาถ้าบ่หุดาอะหม้อหาจองผิดถ่าเว้พอมามาครับเอ้ตอกะโหเป๋จนุษย์ยินโลภะโหยินเป๋อ่ะมาโหตีละเลยสุรุษย์ยินเนาะคุณน่ะดาโมหะบ่มาป่าတော့บ่เนาะมามาครับนี้มันนั้นมันกูตีละเลยสุดิเออโมหะก็ยินยินนี้เนี่ยทุกข์ไปดาโลภะโหเลยดูหยอกไปเลยโทสะโหเลยดูหยอกไป เออเบเตยามาโคตนะมาဖြစ်တယ်โลภะโทสะโมหะဆိုတာကောင်းတဲ့တရားမဟုတ်ဘူးဒီတရားတွေဟာဟိတုလို့ခေါ်တယ်အကျိုးတရားတွေကိုရှင်းတန်းအောင်ဖြစ်ပေါ်စေတတ်တဲ့ထိမ့်သိမ်းထားတဲ့တရားတွေအကျိုးတရားတွေကိုဆက်လက်တည်တတ်နေအောင်ထိမ့်ပေးနေတဲ့တရားတွေဖြစ်လို့ဒီတရားတွေဟာဖယ်ရှားပြရမယ်တရားတွေဖြစ်တယ်လို့မှန်ပါပါဘုရားကောင်းတာနဲ့ပတ်သက်လာလို့ရှင်တော့အာလောဘမတွေ့တာ ဘူး ซ้นล้นနိုင်တယ်ဆိုရင်အာလောဘဆိုတဲ့သဘောတရားကအစင့်စင်ပဲပြင်ဘက်ကပစ္စည်းကိုซ้นล้นနိုင်တယ်နောက်ဆုံးကိုယ်ခန္ဓာကိုယ်ပစ္စည်းကိုซ้นล้นနိုင်တယ်နောက်ဆုံးကျတော့ကိုယ်အသက်ကိုซ้นล้นနိုင်တယ်ဆိုတာဟောတဏ္ဍပါရမီဖြည့်တာလို့ပဲသူကအစင့်စင်ซ้นထွက်သွားတာနောက်ဆုံးမှာအရတ္တမနဲ့ရှင်းလာတဲ့အာလောဘကျတော့ကိရိတာအလုံးဖယ်ရှားပလိုက်ပြီသူရဲ့အစွမ်းပို့ထက်တဲ့ပုံ တော့တယ်ဘာဖြစ်တဲ့အာလောဘသူများပစ္စည်းခိုးလို့မှုဆိုတာဖယ်လိုက်ပြီပေါ့အနာဂံဖြစ်လာတဲ့ဟာကြတော့ကာမကုံနေနဲ့ပတ်သက်တဲ့တွေ့တာမှုလုံးဝဖယ်ရှားလိုက်နေအစင်းလိုက်အစင်းလိုက်အဲ့ဒီအာလောဘကလောဘကိုပယ်တတ်သွားတာနောက်ဆုံးရတ္တမနဲ့ရှင်သွားတဲ့အာလောဘကြတော့ခိရိတာအလုံးတွေ့တာမှုဆိုတဲ့လောဘတွေဟာအကျဉ်းချံမရှိအောင်ဒီအာလောဘကဖယ်ရှားပြစ်လိုက်တာပဲအာလောဘဆိုတဲ့သဘောတရားကတော့ လောဘမရှိတာကိုအလောဘခေါ်တာမဟုတ်ဘူးလောဘကိုဖယ်တတ်နိုင်တဲ့တရားကိုအလောဘခေါ်တာအဲ့ဆိုတဲ့အဓိပ္ပာယ်ကမရှိဘူးလို့မပြောဘူးစန့်ကျင်ဘက်လို့ပြောတာဒါကြောင့်ဝင်အင်္ဂလိပ်လို့ပြောတာတခါကျတော့အလောဘကို non attachment non craving လို့ပြန်လို့ရှင်craving မရှိဘူးလောဘမရှိဘူးဆိုတဲ့အဓိပ္ပာယ်သွားရောက်တယ်အဲ့ဒါလို့မပြန်သင်ဘူးလို့ခွန်ကြီးတို့ကထင်တယ် anti craving ဆိုလို့ရှင်ဟုတ်လား anti ဆိုတဲ့အဓိပ္ပာယ်က antibody ဆိုတာစန့်ကျင်ဘက်ပဲသူက လောဘကိုဖယ်ရှားပြစ်နိုင်တဲ့ဆွမ်းအပ်တ္တိရှိတဲ့သဘောတရားကိုအလောဘလို့ခေါ်တယ်လို့ဒီလိုမှန်ဒေါသကိုဖယ်ရှားပြစ်နိုင်တဲ့ဆွမ်းအပ်တ္တိရှိတဲ့တရားကအာမောဟပဲအဲ့ဒီတဘာဝတရားတွေဟာကိုယ်တဏ္ဍာမှာရှိနေတာဖြစ်တဲ့ဟေတုဆိုတဲ့တရားတွေပါပဲတဲ့အဲ့ဒီဟေတုဆိုတဲ့တရားတွေကိုဒီကနေ့တည်းလေ့လာရတဲ့နေရာမှာ ရုဒ္ဒနာမှာလောဘဒေါသမောဟဆိုတဲ့ဒီတရားတွေကိုဖယ်ရှားပြီးဖယ်ရှားတဲ့အခါမှာအလောဘဖြင့်လောဘကိုဖယ်ရှားမယ်အာရောဒါဖြင့်ဒေါသကိုဖယ်ရှားမယ်အမောဟဖြင့်မောဟကိုဖယ်ရှားဟောအပြန်အမှန်ပေါ့အလောဘဒေါသအမောဟဆိုတဲ့တရားတွေကနေလောဘဒေါသမောဟဆိုတဲ့အစိုးတရားတွေကိုဖယ်ရှားပြစ်လိုက်ရင်အကောင့်တရားတွေဟာအခိုင်အမာရပ်တည်သွားနိုင်တယ်အဲ့ဒီသဘောလေးကိုရှင်းရှင်းလင်းလင်းသိအောင်လို့ ရသော်ဗျာအပြီးတော့မှာတည်းလို့ခေါ်တာလို့အေးဒါကြောင့်မို့တရားချက်ခင်ပြောစဉ်ပြိဿပေါင်းလို့သဘာဝတရားများကိုအစုလိုက်လေ့လာတဲ့အခါမှာဒုက္ခဒီကနေ့လေ့လာရတဲ့ဟေတုဆိုတာဟာတခြားမဟုတ်ဘူးလောဘဒေါသမောဟအလောဘအရောဒအမောဟလို့ဆိုတဲ့စိတ်ကိုအမိပြုပြီးတော့ဖြစ်ပေါ်လာတဲ့စေတသိက်တရားတွေသာဖြစ်တယ်စိတ်ထဲမှာဖြစ်ပေါ်တတ်တဲ့လောဘတွေဒေါသတွေမောဟတွေဒီတရားတွေကိုဖယ်ရှားပြရမယ် စိတ်ကိုမိပြီးတော့ဖြစ်လာတဲ့အာရောဒအာလောဘအာရောဒအမောဟဆိုတဲ့ဒီတရားတွေမိမိတို့တဏ္ဍာမှာရှင်းတန်ထွားချိုင်းလာအောင်လောဘမယ်ဒီတရားတွေရှင်းတန်ထွားချိုင်းလာခြင်းဖြင့်လောဘဒေါသမောဟတရားတွေကိုဖယ်ရှားနိုင်ရမယ်လို့ကိုယ်စီကိုယ်စီသဘောကျပြီးတော့အာလောဘအာရောဒအမောဟဆိုတဲ့သဘာဝတရားတွေကိုတိဆောက်ပေးခြင်းဖြင့်လောဘဒေါသမောဟဆိုတဲ့အစိုးတရားများကိုဖယ်ရှားနိုင်ကြပါစေကုန်သတည်း ကေမေတ္တာပို့ရအောင်တန်တဝါများစွာတန်တဝါများစွာခေယံကွာခေယံကွာချမ်းသာကြပါစေချမ်းသာကြပါစေတန်တဝါများစွာတန်တဝါများစွာခေယံကွာခေယံကွာ
Chanajavase Mitaye Chan Tongapcham Ninyan Javase Mitaye Chan Tongapcham Ninyan Javase Hase Jamma Sichanda Dwaya Sanda Jivase Hase Jamma Sichanda Dwaya Sanda Jivase Dhammodara Bivaitavana Vidadave Dabuhada Asara mara didi bhavo nevana yandu taro. Dhammodara lavado da moa seito gimjao ji diasigo. Bivaitava vanta shunjya taujaya najaya gunoja. Vidadavi pusa nyinao seito gudamyarodi. Dhammodara bhinja vedve yimadina gedu kinsin limjao bhimya om pepsha akoni. Hondu Sinsi Madhu Chijavase Gondari Azra Mara O Jin Le Kwa Na Jin Le Kinti Jin Le Shinta Do Didi Bhavun Kilita U Bukha De Kinyin Ya Sipsi Bita Do Neva Na Neva U Kho Ibu Rodo Taro Diya Chikin Sikha U Venya Duro Zin Yadu Di Jandu Parami Asinsi Jin Le Mien Yue Malin bonde sayo do mujavase gondadi.